ရုပ်အားလုံးပဲမင်္ဂလာပါ။ကျောင်းရဲ့မှောက်ကြီးမဲတော့ဗလော့ကနေပြန်လဲကြိုဆိုလိုက်ပါတယ်။ဆိုတော့ကျွန်တော်ဒါမြန်မာနိုင်ငံမှာပထမဦးဆုံးမှောက်ကြီးမဲတော့ဗလော့ပဲဖြစ်ပါလေ။လော်တော်ဘယ်ရောက်နေတယ်လဲဆိုတော့ခဏတော့နေနေခဏလေးခဏလေး view လို့ဘူးလို့မျိုးညာဘက်ကြီးခြောက်သွားနေတဲ့အတွက်ကြောင့်တယောက်တည်းလေလွင့်နေတဲ့အတွက်ကြောင့်စိတ်ထဲမှာဘလို့ခံစားရလဲပြိတ္တကြီးသိအောင်ပြောပေးပါဦးအော်ဝမ်းနဲ့ဒီကောင်ချိတယ်ဒီကောင်ချိတယ်ဒီကောင်စကားမပြောဘူးအားဖြင့်ညာဘူးဘလောက်ဖြစ်သွားပြီ7နိုင်ကျော်နေပြီနော်7နိုင်ထိုးပြီတဲ့နိုင်ထိုးပါပါဘီမြန်မာနိုင်ငံရဲ့ပထမဦးဆုံးမှောက်ကြီးမဲတော့ vlog ကိုကျွန်တော်တို့မြင်တွေ့နေရတာဖြစ်ပါတယ်ဟုတ်ဟိုအဲ့ဒီကောင်တန်းတော့တန်းပဲဗျဘာတန်းလဲတော့မသိဘူးအဲ့ဟိုလှမ်းသလားဒီလှမ်းသလားတော့မသိဘူးချင်းနေရတော့ကျွန်တော်မှောက်ကြီးမဲတော့ vlog ကနေတဖန်ပြန်လဲကြိုဆိုလိုက်ပါတယ်ဒါနဲ့ဆိုကြိုဆိုတာကျွန်တော်3កောက်လောက်ရှိနေပါပြီလောလောဆယ်မြင်ရမှာတော့မီးလေးတပွင့်တည်းကိုမြင်ရမှာဖြစ်ပါတယ်ကိုနေအိုက်ဘက်သွားလို့ရပါမလားဒီဟိုကဂုံးဘွားသွားမလားကိုနေဟုတ်ကဲ့ရလားအင်းလာဟိုကတချို့ကဒီဘက်ကသွားဒီဘွားဟိုကဖြစ်တယ်ဒီဘွားနည်းနည်းအဆင်ပြေနေထားတော့မွေဖားပါပဲဖြီးဟမ်ဒီဘက်ကနေပတ်လာပါလားဟုတ်တယ်အဲ့မှာရေဟိုကဖြစ်တယ်ရေရှိတယ်ဖာကြီးတဲ့ဖာကြီးတဲ့အာမြပါလို့လေအာမြပါလို့လေဖာကြီးတဲ့အဲကျွန်တော် review လုပ်ကမဲ့ဆိုရင်တော့ပြင်ကျွန်တော်ရှင်းပါအင်မတန်အမှလှပတဲ့လေဝင်းကြီးရှိပါတယ်အဲမီးထုံးတယ်မီးထုံးတယ်အဆင်ပြေတယ်မီးထုံးပြီးတော့အဆင်ပြေအပြေပါတယ်ကျွန်တော်နေသားရမြန်မာဖြစ်ပြီးတော့ကျွန်တော်တိမ်နေကင်းစစ်နေတာကိုလည်းမြင်ပြရမှာဖြစ်ပါတယ်အောင်မဲနေတာပါဟယ်လိုမင်္ဂလာပါတော်တော်စေမှောင်နေလားမရရမှောင်ရရကျွန်တော်တို့နေခဏရကျွန်တော် live ပြကျွန်တော်ရဲ့မြန်မာနိုင်ငံရဲ့ပထမဆုံးမှောင်ကြီးမတော် vlog ရဲ့နောက်ဆုံးအဆုံးသတ်ကတော့မမြင်ရဘူးလားမမြင်ရဘူးလားရတယ်နော်ကျွန်တော်တို့ရဲ့နောက်ဆုံးမှောင်ကြီးမတော် vlog ရဲ့နောက်ဆုံးအဆုံးသတ်ကတော့မကြခင်ပြီးတော့မှာပေါ့နော်ကျွန်တော်ဗာပြခြင်းလဲဆိုတော့ကျွန်တော်ပြခြင်းတာလေးတစ်ခုရှိမနက်2နာရီခွဲနေပြဿနာပါလဲဆိုတော့ကျွန်တော်တန်လျင်တရားမနက်4နာရီမှာဖွင့်တာရိုက်တာလဲ12နာရီမတိုင်ခင်ရလဲမပြီးဘူးအဲ့ဒါမဟုတ်ဘူးတော့ကဲအေးဆေးပဲရိုက်မယ်ဆိုပြီးတော့ရိုက်ချလိုက်တာကျွန်တော်ဟိုမှာ delay ပြီးတော့မနက်4နာရီမှာပြန်ရမှာဖြစ်ပါတယ်နေသားတော့မြင်ရတဲ့တိုင်းပြောဖို့ခေါ်ပါလားနေကျွန်တော်အင်တာလိုက်ပြူခဏလေးလာလာလာရပေါင်ပလေးစီဟိုမှာတက်မမီးအဲဟိုးတက်ကိုင်းနေနောက်ပါလေမြင်ရတာအဲ့မီးရဲ့ဟိုးနောက်မှာဖြူဖြူလေးကိုတွေ့လာအဲအဲ့ဒါလာဘရိုအဲ့ဒါလာဘရိုလူတွေအိတ်နေပြီနော်ခဏလေးဟွာအခုလိုမျိုးပေါ့နော်အိမ်ပြန်လို့မရဘဲနဲ့ဟိုချက်လက်ဘက်တွေလည်နေတဲ့အပေါ်မှာဘယ်လိုမြင်ပါလဲဘယ်လိုမှမပြေဘူးမောင်းနေလို့ဖိုင်းတဲ့လာလာလာဟွာရတယ်လာရှိုက်ခဏနေလောင်းလောင်းလောင်းလာညောင်ပြောင်းလာနိုင်အေးလိုက်ကျွန်တော်မှလည်းကျွန်တော်ဒါတော့ director of photography နာမည်လေးမိတ်ဆက်ပြောအာကျွန်တော်နာမည်တန်နောင်ပါလာတန်နောင်နဲ့တန်နောင်ပဲရှိတယ်သူကနှစ်နောင်ရှိရင်ဘာဖြစ်လဲဆိုသူကဝါဝါစားကြောက်ရအောင် response တော်ထားပေါ့ဟိုအခုလိုမျိုး
ည2နာရီခွဲ3နာရီအထိကျွန်တော်တို့မပြီးတဲ့တဲ့ဘောမှာဘယ်လိုမြင်ပါလဲအရင်ကောင်းပါတယ်ခိုင်းလေညောင်းနေပါဘာနောက်ကျတော့ခွဲမလာတော့ဘူးလို့ပါတော့ဒါတော့ creative flying director နေမင်းတင်လို့ခေါ်ပါတယ်ချိန်မကြည့်လားအချိန်အခုလိုမျိုးဟိုဘလူးဟိုလူတွေအိတ်တဲ့အချိန်မှာရိုက်ခတ်တဲ့ဘောမှာဘယ်လိုမြင်ပါလဲအဲတစ်ဆန်းတစ်ခုပေါ့နော်မိုးလင်းအထိကျွန်တော်စောစောပြန်ရတာပေါ့ဆော့ဆော့ပြီးတော့ရှူတင်ဆော့ဆော့ပြီးတော့ဆော့ဆော့ပြန်တော့မနေ့၄နာရီထိုးတယ်ဒီအမ်တခါလဲဟုတ်ဟုတ်နာရီခွဲမှာနောက်ဆုံးဆင်းဟုတ်စရိုက်ပါဘောနော်ဟိုနောက်တော့ကျွန်တော်လာအရင်ရောရိုက်အောင်မှာကြည့်ပါနောက်ဆို6နာရီလောက်ထိဆွဲပါနေ့6ည6ဟဲ့မင်္ဂလာပါကျွန်တော်တို့ရဲ့မောင်မောင်မဲမဲမြန်မာနိုင်ငံပထမဆုံးမောင်မောင်မဲမဲ vlog ဟုတ်ပါဦးရှင်းဆုံးမှပြောခဲ့တာတော့ကိုယ့်ကိုမေးပါဦးကျွန်တော်နာရီရတော့မနက်၄နာရီထိုးသွားပြီပဲဖြစ်ပါတယ်ခင်ဗျာမနက်၄နာရီထိုးသွားတဲ့အတွက်ကြောင့်မို့လို့ကျွန်တော်တိုင်ပြင်သလားဖွင့်ပြီးဖြစ်တဲ့အတွက်ကျွန်တော်တို့ပြန်နေပါပြီတော့ဗီဒီယိုလေးကိုဆုံးနေကြည့်ပေးခဲ့တဲ့ကျေးဇူးများကြီးတင်ပါတယ်ဟောဖရားလေးပါလေးတွေ့လားနော်ဖရားလေးပါလေးမကွယ်ကြနဲ့ဟိအောင်လေးဖရားလေးပါလေးရှဘိုးကြအောင်ပါကျွန်တော်ကောင်းနေတာဒါပဲနောက်နေ့မှတွေ့တက်တာအေးငါလည်းပြိုင်းနေပြီဟိအောင်လေးဒါပဲကွာ